ညာချက်ပြတဲ့များအတွက်အခုတစ်ခါမှရိုက်ကူးတင်ဆက်ပေးမှာကတော့ City Star Hotel မှာကျင်းပပြုလုပ်နေတဲ့ Voice of the U လို့အမည်ပေးထားတဲ့ Audio City မိတ်ဆက်ပွဲအခမ်းအနားကိုတင်ဆက်ပေးကြပါမယ်။ Audio City ကိုတော့ Popo Music Production ကနေထုတ်လုပ်ဖြန့်ချိထားဖြစ်ပြီးတော့ဒီ Series Star မှာဆိုရင်လူငယ်တေးသန့်ရှင်ပေါင်းများစွာပါဝင်ထားပြီးတော့တချင်းမျိုးစားပေါင်းမျိုးစုံလည်းပါဝင်ထားဖြစ်ပါတယ်။ဒါကြောင့်မလို့အတူတက်ရှိလာတဲ့ City နဲ့ပတ်သက်တဲ့အကြောင်းအရာများကိုပရိသတ်များကိုတင်ဆက်ပေးမှာမို့လို့ဆက်လက်ပြီးတော့ကြည့်ရှုအားပေးပါအောင်နော်။ဝဲဝင်တွေကိုတော့ကျွန်တော်တို့ဒီကိုယ်တိုင်ပဲရွေးခဲ့တာပါအဓိကဘာနဲ့သွားမလိုက်တာရှိတယ်ဆိုတော့တင်းပေါ့နော်လူငယ်များအတန်ဆိုတော့ကျွန်တော်တို့ပြောတာအဲ့လိုကျွန်တော်တို့အဓိကထားတာစာသားပိုင်းပေါ့နော်စာသားပိုင်းအဓိကထားပြီးရွေးတာများတယ်စာသားပိုင်းမှာအများဆုံးအပြစ်လှန်ပုတ်ကြခြင်းတွေကချစ်တဲ့ခြင်းတွေများတယ်အဲ့လိုအသေးကွဲခြင်းတွေများကျွန်တော်အဲ့ဒါတွေရွေးလို့မရဘူးပေါ့ဒီအိုက်ထဲရမှပြီးတော့လမ်းမခြင်းဆိုအရန်အောင်ကောင်းတယ်သူတင်းကလူမျိုးကြီးခွဲခြားမှုတွေမုန်တိမှုတွေဘာသာရေးမုန်တိမှုတွေကိုသူတို့အဲ့ဒါတွေကုချက်ခြင်းရက်ပြီးတော့အားလုံးစီစီလုံးလုံးနဲ့ပေါ့ငင်းငင်းငင်းနဲ့နေဖို့သူကနှိုးစော်လာတဲ့တခြင်းပုံနိုင်မှုတွေကိုလှားတယ်။ဟုတ်ဆူရရှိခဲ့ပါ။သူကအွန်လိုင်းမှာအဲ့လိုဒီလိုအဲ့လိုလူမျိုးကြီးအဲ့လိုမျိုးအဲ့လိုမျိုးဆိုင်တဲ့တခြင်းမျိုးကြီးလိုချင်တယ်ဆိုလို့ကျွန်တော်လည်းအွန်လိုင်းနဲ့ပို့ပေးလိုက်တယ်ဗျာ။အဲ့ဒီတခြင်းအဲ့လိုပို့ရဲလူရတယ်အများကြီးပဲ။အဲ့ဒီအဲမှာသူတို့ကရွေးကြတယ်အဲ့ဒီအမှသူတို့အကြောင်းပြန်လာဒီသချင်းကိုယူလိုက်တယ်ဆိုတော့အဲ့လိုနဲ့ပါသွားဟုတ်အချင်းနဲ့မင်းက home လို့ခေါ်တယ်ကျွန်တော်ဒီကဘာကြီးကိုတင်လာတာကဘာကြီးကကျွန်တော်လူသားတွေအားလုံးရဲ့အိမ်ပဲကျွန်တော်အားလုံးစည်းစည်းလုံးလုံးနဲ့ပြောရှင်နေထိုင်မယ်ဆိုတဲ့အကြောင်းပါဘာတဲ့ you page မှာကြေညာရလေ page ဖွင့်ပြီးတော့ဒီလူငယ်တွေရဲ့အတန်အခွင့်အရေးနဲ့ပတ်သက်တဲ့စာသားတွေရှင်ဝင်ပြန်ကြပါဆိုပြီးတော့သူတို့ page ကနေတွေ့တော့အမားတို့ကဝင်ပြီးတော့ပြန်လိုက်တာဟိုသူတို့လောက်လူခွင့်ရေးဆန်တဲ့စာသားမပါဘူးအမားတို့ကကြတော့နည်းနည်းပပလေးနဲ့ဆိုတော့ဟိုတိတိမိမိတိတ်မရှိတဲ့အတွက်အမားတို့အရွေးမခံရအောင်ဒါပေမဲ့သူတို့ကြိုက်တော့အခွေတဲထဲတယ်အရွေးခံရတယ်စုမရဘူးပေါ့အမားတို့ကဒီ band ကလူငယ်တွေကြီးပဲစုပြီးလောက်ကြတာဆိုတော့ဟိုကိုတက်နိုင်တဲ့လောက်လေးနဲ့တချင်းလေးလုံမယ်ပြီးလို့ရှိရင်ဟိုအခွေမထုံနိုင်ရင်တော့ page ဖွင့်မယ်မေးစောမာတာဆိုပြီးတော့ page ဖွင့်မယ်တချင်းလေးတင်မယ်တော့ပေါ့နော်နောက်ပြီးတော့ကိုမကိုတက်နိုင်တာလေးနဲ့ mini album လောက်တော့ထုံနိုင်အောင်စူးစမ်းနေရပေါ့အနည်းပညာမူကောင်းကြီးရဲ့ပရိသတ်တွေအားလုံးအတွက်အခုထပ်မံပြီးတော့ရိုက်ခွင်းနောက်ခွေအမှတ်တရတစ်ခုကိုတင်ဆက်ပေးကြပါသေးတယ်ရှင်။အဲ့တော့ဒီတစ်ခေါက်တင်ဆက်ပေးမှာကတော့ဇက်ကရိုက်ကူးပေါ်ပုံဖော်နေတဲ့ဒီရိုက်ခွင်းတစ်ခုကိုပရိသတ်တွေကိုခေါ်ဆောင်သွားအောင်ပါ။အဲ့တော့ဒီဇက်ကဘာဇက်ကလဲဆိုတော့ဒရိုက်တာမောင်မောင်ဦးစနိုးဝိုက်ကနေပြီးတော့ရိုက်ကူးနေတဲ့မှားတဲ့ဘက်နေကြည့်ပါဆိုတဲ့ဇက်ကကြီးပါ။အဲ့တော့ဒီဇက်ကကြီးကိုဆိုလို့ရှိရင်တရုတ်ဆောင်အောင်ရင်လေးနောက်ပြီးတော့အကယ်ဒမီမေတန်းနုနောက်အနုပညာရှင်တွေကနေပြီးတော့ရိုက်ကူးနေတဲ့မြင့်ခွင်းကိုဒီနေ့မှာပရိသတ်တွေပြသပေးသွားမှာပဲဖြစ်ပါတယ်အဲ့တော့ဇာကားတစ်ခုဖြစ်တည်လာဖို့အတွက်အနုပညာရှင်တွေအတတ်ပညာရှင်တွေကဘလို့ဘူးပေါင်းအားထုတ်ပြီးတော့ဂျိုးပန်းပြင်ဆင်နေရလဲရိုက်ကူးနေရလဲပရိသတ်တွေအားလုံးသိရအောင်လို့အနုပညာမှုကောင်းကင်အဖွဲ့သားတဦးဖြစ်တဲ့ဇော်ဝင်းနိုင်ကနေပြီးတော့ပရိသတ်တွေအတွက်ဒီရိုက်ကွင်းလေးကိုတွားရောက်ပြီးတော့ရိုက်ကူးပေးထားပါတယ်ပရိသတ်များအားလုံးပဲဒီရိုက်ကွင်းနောက်ွယ်အမှတ်တရတွေကိုရှုစားကြည့်အောင်လားရှင်အနုပညာမိုးကောင်းရေးပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့အစီအစဉ်တင်ဆက်သူဇော်ဝင်းနိုင်ပါကျွန်တော်ကဒီမှာဒီကနေ့မှာဆိုရင်ပရိသတ်တွေကိုကျွန်တော်တို့ခုရောက်ရှိနေတဲ့တိရီကုံအိမ်ယာမှာရိုက်ကူးနေတဲ့မှားတဲ့ဘက်နေကြည့်ပါဆိုတဲ့မြန်မာရုပ်ရှင်ဇာတ်ကားကြီးရဲ့ရိုက်ကွင်းပေါ်ကိုခေါ်ဆောင်တော့မှာဖြစ်ပါတယ်ဒါကြောင့်မလို့ပရိသတ်များကကျွန်တော်နဲ့အတူတူလိုက်ပါကြည့်ရှုဖို့အတွက်ဖိတ်ခေါ်လိုက်ပါခင်ဗျာပရိသတ်များခင်ဗျာမှားတဲ့ဘက်နေကြည့်ပါဆိုတဲ့မြန်မာရုပ်ရှင်ဇာတ်ကားကြီးကိုတော့ Driver မောင်မောင်ဦးစနိုးဝိုက်ကနေမှရိုက်ကူးပုံဖော်နေတာဖြစ်ပါတယ်။ဇက်လန်းဇက်ညွန့်ကတော့ကိုလွင်စနိုးဝိုက်ဖြစ်ပါတယ်။ဒီဇာတ်ကားမှာဆိုရင်တရုတ်ဆောင်များအနေနဲ့ကတော့အောင်ရဲလင်းတန်မိုမြင့်ရဲအောင်မင်းဦးမေတန်းတူဝင်းရမိုလိုင်းအစရှိတဲ့အနုပညာရှင်ပေါင်းများစွာကနေပါဝင်ပြီးတော့တရုတ်ဆောင်ထားကြပါတယ်။အခုကတော့ဒီဇာတ်ကားအကြောင်းနဲ့ဒီဇာတ်ကားမှာပါဝင်တဲ့အနုပညာရှင်တွေရဲ့ဇာတ်ကားအတန်တွေကိုဆက်လက်ပြီးတော့ရှုစားကြရမှာဖြစ်ပါတယ်ခင်ဗျာ။ကလေးကအဖေကို
ဘောမှာဘောနော်တာဝန်မကြီးတဲ့အဖေတယောက်အနေနဲ့ယူဆနေတဲ့ဒီလူငယ်တယောက်ရဲ့အကြောင်းပေါ့ညွန်မန်းတာတော့အဓိကငွေချေးမဟုတ်ဘူးဘောနော်မောင်လို့ဒီဘက်မှာဒီတစ်ခေတ်အပြောင်းလဲတစ်ခုမှာမောင်လို့စကားရဲ့ quality ဘိုင်းကိုမောင်ကပြောင်းပြချင်တာလေအခုရိုက်တဲ့နကားတော့ဒါတော့ကိုယ့်ရဲ့ local market ကိုပဲနံပါတ်1ဦးတည်တာပါတို့တော့ဒီကားတွေကိုလည်းချမ်းရှာရင်ရတယ်လို့တော့နိုင်ငံခြား market မှာတော့မောင်တို့ဒါတော့အနေဒီတော့ဟိုရုပ်ရှင်ပွဲတော့မှာသွားပြတာမျိုးတော့ပေါ့အနေဆုံးတော့လုပ်ဖြစ်မှာပေါ့ဘာအဖေးမှမရှိခဲ့ဘူးဘာအဖေးမှမရှိခဲ့ဘူးအဲ့အမေပဲတာကျွန်တော်ဘုရားတခြားလို့အမေပြောခဲ့တာအဲ့ဒါကျွန်တော်ဘုရားတခြားလို့မပြောခဲ့တာဒီကားလေးကတော့ပညာရတာပေါ့နော်ချမ်းသာခြင်းနဲ့လူတယောက်တည်းမှားတဲ့လမ်းကိုရှောင်မိတာပေါ့နော်အဲ့ဒီအမှားလေးပေါ့အဲ့ဒီခါကျတော့ကုမိသားစုဒုက္ခရောက်တယ်အခက်အခဲမျိုးမျိုးကြုံရတယ်ဆိုတော့သင်ငန်းစာလည်းပြီးရပေါ့နော်အိတ်ထောင်ကြီးအဲ့ဒါဒရမာလေးဆိုတာဒါမိသားစုတွေနဲ့အကုန်လုံးချစ်သေးချစ်ထိုင်တဲ့စက္ကလေးပေါ့နော်ဇကားရိုက်ကူးမှုအပိုင်းမှာပတ်သက်ပြီးတော့တာဝန်ကတော့ကျွန်တော်အတွက်ကဘယ်ကားမဆိုပါကျွန်တော်လိုရတဲ့ကားဖြစ်ပါစေကျွန်တော်မလိုရတဲ့ကားဖြစ်ပါစေပေါ့ကျွန်တော်အတွက်အများနဲ့တာဝန်ကြီးပါတယ်ဘာလို့လဲဆိုတော့ကားတကားကကိုယ့်ရဲ့ဟိုပါပေါ့ဘယ်လိုခေါ်မလဲ image တစ်ခုပဲဆိုတော့ကျွန်တော်ကားတိုင်းကျွန်တော်ကားတိုင်းကိုတကားထက်တကားပို့ပို့ပြီးတော့ကောင်းလာအောင်ကျွန်တော်အများနဲ့ကြိုးစားနေပါတယ်မေဖို့လုံးနဲ့ဆက်တွေ့နေစောအဲ့ဒါမဖြစ်ဘူးအဲ့ဒါငါယောက်ျားငါခင်ဗောငါရဲ့တူဦးတော်ခင်ဗောမင်းဖေကျွန်တော်မှာအဖေမရှိဘူးပြည်သူများခင်ဗျာအခုဆိုရင်မားရဲ့ဘက်နေကြည့်ပါဆိုတဲ့မြန်မာရုပ်ရှင်ဇာတ်ကားကြီးရဲ့ဇာဝင်ကန်တချို့ရဲ့ပြီးတော့ဒီဇာဝင်ကန်မှာပါဝင်တဲ့အနုပညာရှင်တချို့ရဲ့ဇာတ်ကားတန်တွေကိုပါပရိသတ်တွေကြားသိလိုက်ရတဲ့အတွက်အထူးပဲကျေနပ်နှစ်သက်လိမ့်မယ်လို့မျှော်လင့်ပါတယ်ဒီဇာတ်ကားကိုတော့ဒရိုက်တာမောင်မောင်ဦးစနိုးဝိုက်ကနေမှမြန်မာရုပ်ရှင်ဖွံ့ဖြိုးတိုးတက်ရေးအတွက် production post production ဘိုင်းတွေမှာအထောက်အကူပေးနေတဲ့ရန်ကုန် post နဲ့လည်းချိတ်ဆက်ပြီးတော့ရိုက်ကူးနေတာဖြစ်တဲ့အတွက်ပရိသတ်များကမကြားခင်မှာရုပ်ရှင်ဇာတ်ကားကောင်းတစ်ခုနိုင်ငံတကာအဆင့်မြင့်ရုပ်ရှင်ဇာတ်ကားကောင်းအခုကိုရှုစားကြရတော့မှာဖြစ်တဲ့ကြောင့်ကိုသတင်းကောင်းပေးနေကျွန်တော်ရဲ့စီစဉ်ကတော့ဒီမှာပဲရနာခွင့်ပြပါခင်ဗျာ။ကြန့်ရှိနေတဲ့အမှုပညာနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုတော့ကျွန်တော်တို့ရဲ့အမှုပညာမိုးကောင်းငင်မောင်နှမတွေကနေဆက်လက်ပြီးတော့တင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာ။